ကိုရီးယားနိုင်ငံတွင်အလုပ်လုပ်ကြရန်ဝန်ဆောင်မှုလုပ်ငန်းတွေအမျိုးသမီးများကိုစတင်ခေါ်ယူနေပြီးအွန်လိုင်းစနစ်နဲ့မက်လ၄ရက်မှ၁၀ရက်အတွင်းရှောက်လွှာတင်ရမှာဖြစ်ကြောင်းအစိုးရပြည်ပအလုပ်ကိုင်အေဂျင်စီကသတင်းထုတ်ပြန်ပါသည်၁၆ချိန်မြောက်ကိုရီးယားဘာသာအရေးချင်းဆက်စာမေးပွဲကျင်းပမယ့်နေ့ရက်နဲ့အချိန်ကိုဧပြီလ၁၉ရက်နေ့တွင်ကြေညာမှာဖြစ်ကကိုရီးယားဘာသာအရေးချင်းဆက်စာမေးပွဲကျင်းပခြင်းကိုဧပြီ၂၄ရက်မှမေလ၁၀ရက်အထိတစ်ချိန်မေလ၂၀ရက်မှဇူလိုင်၂၆ရက်အထိတစ်ချိန်ပြုလုပ်မှာဖြစ်ပြီးစာမေးပွဲအောင်စင်ထုတ်ပြန်ခြင်းကိုမေလ၁၉ရက်နေ့မှဩဂုတ်လ၅ရက်အတွင်ထုတ်ပြန်မှာဖြစ်ကြောင်းဖြည့်ဆို့သူဥယေပေါ်မူတည်ပြီးအချိန်စရာများပြောင်းလဲနိုင်ကြောင်းသိရပါသည်အွန်လိုင်းစနစ်နဲ့ရှောက်လာတင်သွင်းရမှာနိုင်ငံကူးလက်မှတ်အမျိုးအစား PVPG နဲ့တက်တန်းကတ်သက်ခြင်းမရှိပဲရှောက်လာတင်သွင်းနိုင်ပြီးဆော်ဖ်ဝဲအောင်စင်ထွက်ပြီးအလုံးရှောက်လာတင်သွင်းရမှာနိုင်ငံကူးလက်မှတ်အမျိုးအစား Passport for Job PG ဖြစ်တာရှောက်လာလက်ခံမှာဖြစ်ကြောင်းအတန်းကတ်သက်ချက်ဟာအသက်18နှစ်မှ39နှစ်တွင်ဖြစ်ကြောင်းသိရပါတယ်ဆော်ဖ်ဝဲဖြည့်ဆို့ရမှာကိုရီးယားသမ္မတနိုင်ငံရဲ့အမှတ်ပေးစနစ်နဲ့အလုံးခံထားမဲ့စနစ်ဟာအလုံးလောက်ကန်လူသူရဲ့ကိုရီးယားဘာသာစကားကြွမ်းကျင်မှုရုပ်ပိုင်းဆိုင်ရာအခြေအနေနဲ့အတွေ့အကြုံများပါစစ်ဆေးမှာဖြစ်ပြီးအထူးသဖြင့်မျက်စိအယောင်ခွဲခြားနိုင်မှုမရှိခြင်းကိုလဲအင်ကားချုပ်ရင်းချက်တစ်ခုခုရှိနေခြင်းကဲ့သို့သောရုပ်ပိုင်းဆိုင်ရာအခြေအနေမျိုးတို့ဟာစာမေးပွဲအောင်မြင်ခွင့်ရရှိမှာမဟုတ်ကြောင်း2024ခုနှစ်တွင်ကျင်းပပေတရမအကြိမ်မြောက်အမှတ်ပေးစနစ်နဲ့အလုတ်ခံထားမဲ့စနစ်နဲ့16ကြိမ်မြောက်ကိုရီးယားဘာသာအရေးချင်းစစ်ဆောင်မြေပွဲတွင်မြန်မာနိုင်ငံမှလုံသားများအားကိုရီးယားသမ္မတနိုင်ငံမှရှိတဲ့ဝန်ဆောင်မှုလုပ်ငန်းအတွက်တိုးချဲ့ခွင့်မှာဖြစ်ပြီးအဆိုပါလုပ်ငန်းအတွက်ကြားမမရွေးဝင်ရောက်ဖြည့်ဆို့ခွင့်ရရှိမှာဖြစ်ကြောင်းဝိဆောင်မှုလုပ်ငန်းအတွက်ဝင်ရောက်ဖြည့်ဆို့မဲ့အမျိုးသမီးများဟာပညာရည်ချင်းအနည်းဆုံးအခြေခံပညာထက်တန်းအောင်မြင်ရမှာဖြစ်ပြီးအွန်လိုင်းဖြင့်လျှောက်ထားရမှာအခြေခံပညာအထက်တန်းပြီးမြောက်ကြောင်းလက်မှတ်တင်ပြရမှာဖြစ်ကြောင်းသိရပါသည်။လုပ်ငန်းမျိုးစားများအနေနဲ့ကုန်ထုတ်လုပ်ငန်း၊စိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်း၊စောက်လုပ်ရေးလုပ်ငန်းနဲ့ဝင်ဆောင်မှုလုပ်ငန်းတို့ဖြစ်ပြီးကိုရီးယားဘာသာအရေးချင်းစစ်ဆေးခြင်းနဲ့အခြေခံကြွကျင်မှုစစ်ဆေးခြင်းတို့ပါဝင်မှာဖြစ်ကြောင်းသိရပါသည်။ပထမအဆင့်ကိုရီးယားဘာသာအရေးချင်းစစ်ဆေးခြင်းအောင်မြင်သူအားလုံးဟာဒုတိယဆက်အနေနဲ့အခြေခံကြွကျင်မှုစံသက်စစ်ဆေးခြင်းခံရမှာဖြစ်ပြီးဖြည့်ဆို့သူများရရှိတဲ့စုစုပေါင်းရမှတ်အများအနည်းအလိုက်အောင်မြင်မှုနှုန်းသတ်မှတ်ချက်အရအပိသက်အောင်စီရင်ထုတ်ပြန်မှာဖြစ်ပါတယ်အခြေခံကြွကျင်မှုစံသက်စစ်ဆေးခြင်းစာမေးပွဲလျှောက်ထားဖြည့်ဆို့ခြင်းမရှိသူများအပိသက်အောင်စီရင်တွေပါဝင်မှာမဟုတ်ပါဘူးအခြေခံကြောင့်ကျင့်မှုစမ်းသပ်စစ်ဆေးခံရန်လျှောက်လာတင်သွင်းရမှာလျှောက်ထားတဲ့လုပ်ငန်းနဲ့သက်ဆိုင်တဲ့နိုင်ငံအဆင့်ကြောင့်ကျင့်မှုလက်မှတ်အသက်မွေးဝမ်းကြောင်းတင်နန်းအောင်လက်မှတ်နဲ့လုပ်ငန်းအတွေ့အကြုံတစ်နှစ်နဲ့အထက်ရှိသူများဟာသက်ဆိုင်ရာထောက်ထားများပူတယ်တင်ပြရမှာဖြစ်ကြောင်းထို့သူများအတွက်လုပ်ကိုင်နိုင်မှုအရေးသေးစစ်ဆေးမှုပြုလုပ်မှာဖြစ်ကြောင်းတင်နန်းအောင်လက်မှတ်နဲ့လုပ်ငန်းအတွေ့အကြုံရှိပါကပူတယ်တင်ပြရမလို့ကြောင်းသိရပါသည်